1359ခုနှစ်ကဇွန်လ16ရက်နေ့ဂျပန်မှကျောင်းတေကအချို့တို့ဤသွန်အလှဘွဲနဲ့အနုမောဒနာတရားအဖြစ်ဟောကြားအပ်သောဥပရိပန္နသပါဠိတော်ဒက္ခိဏဝိပင်္ဂဥပရိပန္နသပါဠိတော်၌လာရှိသောဒက္ခိဏဝိပင်္ဂတုတ်တန်တရားဒေသနာတော်နော်အလှူရှင်ကတော့ဒီနေ့နှစ်ဦးစုပေါင်းပြီးဟောရမယ်သဘောရှိပါတယ်1359ခုနှစ်ဥတ္တကုလဇန်23ရက်နေ့ကဂျပန်တို့ခေတ္တကဏရောက်ရှိနေသောသွန်အလှူရှင်ကိုဆန်ကျော်ကဂွယ်လွန်သူဦးအောင်တန်းတို့မြင့်ခင်ဒေါခိုင်လှဖြူအာရည်စု၍သွန်တကြိမ်လှူဒန်းပူဇော်ပါတယ်ဒီနေ့တော့သွန်လှူဒန်းပူဇော်တယ်ဒီဘက်ဒီနေ့1359ခုနှစ်ကဇွန်လ16ရက်နေ့မှာလဲဂွယ်လွန်သူဘဂင်ဥဇုံမုံနှင့်မိခင်ဖြစ်သူဒေါ်တာတို့အားဥထိတ်ထား၍သာဖြစ်သူဥအောင်ကျော်စိုးနှင့်မွန်နမတစုတို့ကဘောင်းတို့ရစဉ္ညာကျောင်းမှာဆွမ်းတဏိတာအဖြစ်လူတန်းပူဇော်ပါတယ်ဒေါ်လူနာရပွဲမှာဝမ်းမြောက်ပဲနိမောရဏတရားစကားတပုတ်ဟောကြားပေးဖို့ရန်အတွက်လျှောက်ထားတောင်းမှန်တဲ့အတွက်ဒီနေ့ဒက္ခိဏဝိပင်္ဂတုတ်တံကိုဘုန်းကြီးဟောဖို့ရည်ရထားပါတယ်အလုဒါနကောင်းမှုကိုတခုပြုတဲ့အပိုင်းမှာစိတ်ထန်တရေးအတွက်အကြောင်းတခုအလူရှင်များဘက်မှရှိတင်ရှိတဲ့အင်္ဂါယအလူကံပုဂ္ဂိုလ်တို့ဘက်၌ရှိတင်ရှိတဲ့အင်္ဂါယဒီချက်လက်ကလေးတွေကိုအတူပဲတဲ့ပုံကိုယ်တွေတော်ခမ်းများများတိထားသင့်တယ်လို့သဘောပေါက်လို့ဒီတုတ်တံကိုဟောဖို့ရည်ရွယ်ခြင်းဖြစ်ပါတယ်။တကြိမ်မှမြတ်စွာဘုရားတက္ကတံကပိလဟောနေပြီးတော့နေကြောတာယုံကြောင့်လည်းမှသတင်းသောဇန်ဒီတော်မူကဲ့ဖြစ်ပါတယ်။အဲဒီတော့ဒီတကြိမ်ကြီးပဲတကြိမ်နဲ့လို့ပြန်ပြီးဆက်စစ်ကြည့်လိုက်တဲ့အချိန်ခါမှာဘုန်းကြီးတို့မြတ်စွာဘုရားရှင်သည်ပထမဝါဘုရားဖြစ်တော်မူသပထမဝါမှာဝါရဏတိပိဣတိပဒနာအမိရတဲ့မိဂရဝန်တော်မှဝါဇဝကတော်မူပါれဝါကျုမိတဲ့နောက်ဥရဝေလတော်ကြွပြီးဥရဝေလတော်မှတဆင့်ယသည်ညီနောင်ရှိတော်တို့ဟာအရတ္တဖို့ပေါ့ချေချွတ်တော်မူပြီးနောက်ယာတုလဖြင့်နေယာဇကျော်မြို့တော်ဆက်ရောက်တော်မူခဲ့တယ်ဘဂမေတော်တုတ္တရဏမင်းကြီးရဲ့လျှောက်ထားတောင်းပန်ချက်အရကာလုဒ္ဒယမထေရကယဟန္တာဖြစ်ပြီးတဲ့အချိန်ခါမှာကပိလဝနေပြည်တော်သို့ကြာချီတော်မူရန်ကာရာ60တို့ဖြင့်တည်ကုန်းပြီးမြတ်စွာဘုရားကိုယုတိဇာလျှောက်ထားတောင်းပန်တဲ့အတွက်အင်္ဂါတိုင်းမကရာတိုင်းသောဖြစ်တဲ့ယဟန္တာမထေတသောကပိလဝနေပြည်တော်သောဖြစ်တဲ့ယဟန္တာမထေပေါင်းတသောယဟန္တာပေါင်း2600လျက်မြတ်စွာဘုရားတပေါင်းလားပြည်နေမှဒီကဆုံးလားပြည်တို့တိုင်အောင်အတုရိတဇာရီလို့ခေါ်ဆိုအပ်တဲ့ဒီနေ့လည်းဒီဥစ္စာနှုတ်ဖြင့်မင်းမမြန်ခီးဒေသဇာတိတော်လန်ခီးဖြင့်ကြွရှိတော်မူပါれ။ကဇုံလောကီနေမှာကပိလိုနေပြီးတော်သို့ရောက်ရှိတော်မူခဲ့။ကပိလိုနေပြီးတော်သို့ရောက်ရှိတော်မူပြီးနောက်မြတ်စွာဘုရားကကပိလိုနေပြီးတော်အတွင်ဆုံးခံကြွဝင်ပြီးယန္နာပေါင်း2600လျက်ဖကမေတော်ဗိမိတရမင်းကြီးရဲ့နန်းတော်သို့ကြွရောက်လာတဲ့အချင်းခါမေတော်ဖြစ်တဲ့မိရေတော်ဗောဓမီကမင်းကြီးရဲ့သာယရဏရဲ့ရှင်ယောင်ရှင်ဝါရီထွန်းလင်းတောက်ပတ်ပြီးချက်ဒီမင်္ဂလာအပေါင်းနှင့်ပြည့်စုံနေတဲ့တင့်တယ်စံပေတော်မူပုံကိုကြည့်ပြီးတော့စိတ်ထဲမှာမြတ်စွာဘုရားကိုတန်ခါလှူဖို့ရန်အကြံစီဖြစ်ပေါ်လာတယ်။မတော်တော်ကိုတောမထမီ29နှစ်အထိငါကိုယ်တိုင်ကြည့်ကြကပ်သက်ပြီးတော့ဘယ်ဝဘဝကမဲဘဲစားကိုစားရမဲဆက်တဲ့ဖြစ်ငါကိုယ်တိုင်ကပြည့်စုံလုံကျွေးခဲ့တယ်ယောဇာဆုံးငပြောသည်လေးတော်လဲဘယ်လိုငပြောသည်မျိုးသာငါသားကိုကျွေးတင်တယ်ဆိုတော့ကိုရွေးချယ်စီစစ်ပြီးမှသူကိုယ်တိုင်စီမံခန့်ခွဲပြီးကျွေးခဲ့တယ်။ကိုဒီတင်ခံမှာအလားတူပဲအလွန်တင့်တယ်စံပယ်တဲ့จิตတဲ့မင်္ဂလာပေါင်းနှင့်ပြည့်စုံနေတဲ့ခန္ဓာကိုယ်နှင့်ပြည့်စုံနေတဲ့ငါသားတော်ကိုငါကိုယ်တိုင်ဥဆောင်ပြီးရက်လုတဲ့တန်ခမ်းဖြင့်ငါလှူဒန်းပူဇော်ရရင်တော့သိကောင်းမယ်ဆိုတဲ့ဒီအကြံစီပေါ်ခဲ့ပါတယ်။အဲ့ဒီအကြံစီပေါ်ခဲ့တဲ့အတွက်ဝါခွန်းဒီကိုဈေးမှရအောင်ဝယ်ယူလိုက်တယ်ဝယ်ယူပြီးတဲ့အချိန်ကနန်းတော်တွင်မှပဲသူပရိဥဆောင်ပြီးတော့ယကန်းအတက်နဲ့ကြွန့်ကျင်တဲ့ယကန်းဒီပညာရှင်တွေကိုဖိတ်ခေါ်ပြီးအဝါခွန်းကနေပြီးတော့
ชีชีก็หนีไปแล้วตั้งงานผิดดีได้เอาสนิทใจชีจะก็เกิดไปแล้วนั่นเราไม่มาไปยิ่งเราไปเลยที่เราที่ยิ่งเราได้ลงเงี้ยก็คนนี้อดเป็นปีเดียวเราอยู่ใช่ไหมเนาะเสียใจสิ่งที่พระมาอาจารย์ยศเสียก็ไปเลยหนีไปแล้วก็ตั้งงานจ้าละได้ที่อาจารย์มาเสียอาจารย์ที่พี่บอกพี่บอกพี่ได้นับไปมามีเรื่องก็รู้มีก็คนก็เลยตั้งงานผิดดีอดที่นั่นเราไม่จีจะก็เกิดไปแล้ว แต่เช่นดูดีอาจารย์เนาะยศเสียก็ไปเลยหนีไปแล้วก็จวนอะไรเช่นนี้อยู่ใช่ไหมเนาะอยู่ใช่เรื่องจังก็พูดยินดีตัวจะหายเนี่ยทับยินเราไปมาเจอบ้างไหมอะไรก็จะรู้มั้ยยศเสียแต่เรื่องนั้นมุยาพี่เด็กนี่จะได้ยังจังใจตัวที่เป็นส่วนส่วนก็ต้องอยากดูแลบุญอาจจะตัวนั้นมีนี่อับบังจ้าเลยทว่าจริงก็มันตัวนั้นมีนี่ก็นั่งก็มีแม่เนี่ยพูดยังอันที่ใช้วิพีเลย มีเรื่องอะไรมีกันแล้วตัดไปเลยไม่เนี่ยพูดยังอันที่เสียวิพีไปเลยอะไรอันตรายก็เสียตัวยาวชีนี่จะได้ทุบกุฏิกันพยายามเสียงคนนั้นหนูจะเนี่ยอันตรายนั่นเราด้วยมากก็ไปเลยหนีไปแล้วนั่นเราด้วยกันเนี่ยนี่จะได้ยังจังใจตัวยาวดีได้อ๋อแล้วเดี๋ยวมาเดี๋ยวพี่คนนี้ยาจะมากันเจ็บบ้านบ่าวเจ็บเพียงเจ็บ ที่อยู่ทั้งหมดเนี่ยอาจจะสิ่งที่จะมีเงาเรียบร้อยมาไม่รู้ดอกก็มีกันดูบริเวณที่ประสบสมกับกองบ่มาอยู่บีดอกพยายามเช่นเช่นกับบีดอกตัวอย่างเป็นลูกน้ำปูโซเร่อันนี้ก็ลูกน้ำปูโซเล็กๆเจียงข้ามาดูบริเวณยืนลูกทารีอาจจะมีสวาบีลูกน้ำมุกอย่างอาจจะมีสวาบีโก้เลี้ยวทารีเลี้ยวทารีเจียงข้ามาพยายามเช่นกับบ้าไม่ใช่เลย ดังนี้ก็มีเดชิดังนี้เดชิเนี่ยเห็นเสวะบุรีดอกบุรีดามีดังก็จะก็มีก็มีตอนเด่นดีดังนี้ดังก็อดีตเห็นเป็นรูปบาดอดังนี้เด่นดีดังก็อดีตเนี่ยเป็นรูปกันที่สุดเห็นเสวะงาพิยาโกลเลเป็นบุรีดอกบุรีดามีพิบาลิกไหมดังก็จะดังก็ดอกโกลเลเป็นบุรีดอกบุรีดามีพิบาลิกไหมก็มี เรื่องนี้ดีตั้งแต่สองก็ประสบสองตั้งแต่เลี้ยงประสบสองก็ตั้งแต่เราหลุดออกมาเรื่องนี้ก็อยู่ตั้งแต่ก็หลุดออกมาบุญก็เป็นส่วนใหญ่งานพิยาโกเลหลุดออกมาบุญก็อดีตมีไหมตั้งแต่เราโกเลหลุดออกมาบุญก็อดีตมีบาลีไหมสมิจิโลไม่ใช่ไม่ใช่เลยเจ้าข้ามาเนี่ยสวาบีไม่ใช่เลยมีเรื่องก่อนมีกันเลยดูดีอาจารย์ทำมันเสียวไปเลย ดูนี่อาจารย์ดีใจไม่พิจารณาไม่ใช่เลยแต่นี่อาจารย์ทำมันมีชอบอย่างนี้ลูกค้ามาดูก็ตอนนั้นต้องหูอาจารย์ยุบยิ่งหรือลูกค้าอยู่ดอมบัวสูบยิ่งแต่นี่อาจารย์ทำมันชอบแต่นี่อาจารย์เลี้ยงพิจารณาดีใจไม่ใช่ไปเลยไม่ใช่เลยเจ้าจึงกันจะรอไอ้หมาเสียนั่นจะกลัวมีกันจะเอาไม่ไปเลยเลี้ยงทารีเมื่อสอบพิจารณาไม่ได้รอกรมีดีไม่อยากเสียอันบ่นให้อันลงเจ้าจึงจะรอมัวไปเลย เมื่อมาอยากเป็นนักบุญเรียนนักพยายามเสียพยายามลองทำเสียได้ได้ได้ไม่ได้ดูอย่างนู้นจะก็ได้ยุ่งเกิดเด็กจริงๆเสียเลยพี่บาร์เรสต์ที่เป็นเจ้าเสียท่านที่เราที่นี่มาดีเด่นเดียวเสียท่านจะก็ยิ่งเลยเนาะเสียนั่นก็รู้มีดีทุกทิ้งเข้ามาอย่างนี้ตัวอย่างที่นี่พี่เราอยู่ใช่ไหมพระมาอาจารย์ เนี่ยสวาบีก็ไม่รู้เนี่ยบิดาตัวก็ส่งนักบินนี่ใช่ยกเข้าไปเลยคนนี้เดินโน่นมุบินเนาะเนี่ยสวาบีอยากจะเจอตัวขี่ดีแต่สารีเป็นลิจ้าชีรมุบาร์เลยไอ้ลูกเป็นลิจ้าชีเลยเจ้าก็อนุบิยานี่ก็เดี๋ยวอุ้ยเด็กกูอดุนยาวชีเลยเจ้าก็จะมาเอเชียอันนั้นนั่นเลยเด็กกูตาบิมันไม่ได้เชื่อตัวตาบิมันไม่ได้เชื่อ เอาละจังกูเชื่อเชื่อข้ามาดูดีอาจารย์ก็ไม่รู้เนี่ยบิดาตัวเนี่ยสวาบีอาจารย์นี่ก็ชีรารมูลาเรอเชื่อเลยอยู่ใช่ไหมเนาะยี่ห้อเชื่ออันนั้นจะก็กูเล่าไว้เจ้าเนี่ยอภัยมาพยายามเชื่ออภัยเนี่ยมีเรื่องอะไรก็รู้มีเจ้าจิ้มมาพูดเนี่ยก็เต็มไปเลยอย่างนั้นแล้วดูแบบนี้สวาบีเชื่อกันแล้วมีเรื่องก็รู้มีอภัยเนี่ยลงจากเจ้าจิ้มยาเลยไปเลยเจ้าจิ้มยาเลยพยายามเชื่อก็สวาบีอยู่บิดามีเรื่องก็ต้องมีดี เนี่ยสวาบีก็ยงจิตติมาโกกเวสิกาเดียดียาโรก็ยงจิตติมาโกกเวสิกาเดดังนั้นเราก็เลยยงจิตติมาโกกเวสิกาเดดตระหนักกงดีเลยแต่เวลาที่ตระหนักกงดีบาตระหนักกงเนี่ยลุ่มเมื่อเราอัลลอฮ์เส้นได้มีมาดีเลยลูกุตตาตระหนักกงเชื่อไปเนาะ
တဖန်မြတ်စွာဘုရားကိုအကြောင်းပြုပြီးတော့မိရတော်ကတော့မိသည်သူတဲ့ကိုယ်တိုင်ချင်းမှရှောင်ခြင်းနဲ့အခြင်းဒီကုန်လို့ဖြစ်မပေးတဲ့သရဘရဲ့ဥစ္စာကိုခွင့်ယူခြင်းမှရှောင်ခြင်းနဲ့ကာမတို့၌မှန်ရင်ဖောက်ပြန်နေတဲ့ကာမိတို့မိစ္ဆာစာရအကျင့်နည်းမှရှောင်ခြင်းနဲ့မူတဇကပြောကြခြင်းမှရှောင်ခြင်းနဲ့မူရင်းစေဝါတွေကိုမိဝဲဇတ်တုံခြင်းမှလည်းရှောင်ခြင်းပါတယ်မြတ်စွာဘုရားကိုအကြောင်းပြုပြီးတော့မိရတော်ဂေါရမီရဲ့တန်တန်နဲ့အရိယကန္တသီလလို့ခေါ်ဆိုအပ်တဲ့ဘုရားဆရာတော်အရိယတော်ကောင်းတို့နှစ်သက်မြန်နှုတ်တော်မူအပ်တဲ့ငါးပါးသီလနဲ့ပြည့်စုံပါတယ်။ဘုရားရှင်ကအကြောင်းပြုပြီးတော့ငါးပါးသီလမြဲတယ်ဆိုတာကဒီညမှာလောကုတ္တရာသီလကိုရည်ရွယ်ထားပါတယ်။လောကီသီလမဟုတ်ဘူးနော်။နောက်တစ်ခုဘုရားရှင်ကအကြောင်းပြုပြီးမိရတော်ဂေါရမီဒီမြတ်စွာဘုရားနဲ့မတုံ့မလောက်တဲ့ဝင်ယုံကြည်ခြင်းသာသရတရားနှင့်ပြည့်စုံတယ်။တရားတော်အပေါ်နှင့်မတုံ့မလောက်တဲ့ဝင်ယုံကြည်ခြင်းသရတရားနှင့်ပြည့်စုံတယ်။မင်္ဂတော်အပေါ်နှင့်လည်းမတုံ့မလောက်တဲ့ဝင်ယုံကြည်ခြင်းသရတရားနှင့်လည်းပြည့်စုံပါတယ်မြတ်စွာဘုရား။ဘာကြောင့်မတုံ့မလောက်ရတဲ့သရတရားဖြင့်ယုံကြည်သောကိုယ်ပ္ပစီကနေခြင်းဖြစ်တယ်။ဘယ်လိုတမ္မာတိတိညာပြထားတယ်ဆိုတာကိုဆက်ပြီးလျှောက်ထားတယ်မြတ်စွာဘုရားဘုရားရှင်ကိုအကြောင်းပြုပြီးတော့မိရတော်ဂေါရမီနိဒုက္ခသစ္စာတရား၌ယုံမတန်တရားကင်းရှင်းသွားပါれဒုက္ခဖြစ်ကြောင်းသမုဒယသစ္စာတရား၌လည်းယုံမတန်တရားကင်းရှင်းသွားပါれဒုက္ခချုပ်ရာနိရောဓသစ္စာတရား၌လည်းယုံမတန်တရားကင်းရှင်းသွားပါれဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာတရား၌လည်းယေသိတယ်ခဏပြောနေတယ်နော်သွားတဲ့နေ့ခဏဘာလဲခဏခဏပြောနေတယ်နော်အတိတ်အနာဂတ်ပိစုပန်ဣဇဒ္ဒဗိဒ္ဒဩဒရိကဒုက္ခမဟိနပဏိဒ္ဒဒုရတဏိကခေါ်တဲ့တစ္ဆေတမျိုးသောအချက်ဖြင့်ဒီနေ့တဲ့အာသောတရားတို့ရဲ့အာယုံဖြစ်တဲ့တဏ္ဍတိတိတို့ဖြင့်ငါငါဟာလို့စွန့်ယူအပ်တဲ့ယုတ်တရားစုဘုံဝေနာတရားစုဘုံတင်ညာတရားစုဘုံသင်္ခါရတရားအစုဘုံတွေကိုဝိညာဉ်တရားအစုဘုံတွေကိုဘာခေါ်လဲရူပဘာဒနဲ့ခန္ဓာဝေဒနုဘာဒနဲ့ခန္ဓာသင်ညုဘာဒနဲ့ခန္ဓာသင်္ခါရုဘာဒနဲ့ခန္ဓာဝိညာဉ်ဥပါဒနဲ့ခန္ဓာလို့အတိအထိခေါ်တယ်။အဲဒီအတိတ်ခန္ဓာ၅ပါးပြိစ္ဆုပန်ခန္ဓာ၅ပါးအနန္တခန္ဓာ၅ပါးဆိုတဲ့ဒီဒုက္ခသစ္စာတရားတွေကိုမိရတော်ဂေါရမီတိသိသလားမသိဘူးလား။သိပါရဲ့တပ်။သာဝကဒီတက်ကဒီပရမတ္တသစ္စာဖြစ်တဲ့အရိယသစ္စာတရားတွေကိုတို့တွင်သိနေတဲ့သာရကတွေပါနော်။ဒုက္ခဖြစ်ကြောင်းသမုဒယသစ္စာတရားကိုမိရတော်ဂေါရမီတိတို့တွင်သိသလားမသိဘူးလား။သိတယ်။ဒုက္ခချုပ်ရာနိရောဓသစ္စာနိဗ္ဗာန်တရားတော်မြတ်ကိုထိုးထင်းသိကြမသိဘူးလားသိနေတယ်ဒုက္ခချုပ်ရာနိဗ္ဗာန်တို့ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့မဂ္ဂအရိယသစ္စာတရားကိုထိုးထင်းသိကြမသိဘူးလားသိအဲဒီလိုထိုးထင်းသိနေတဲ့အလှူပေးတဲ့ပုဂ္ဂိုလ်တူပါဒါအစင်တန်းတော်လေးညှင့်သွားပြီနော်အဲဒီတော့ညဇောဘုရားကလည်းမိရတော်ဂေါရမီအပေါ်မှာကျေးဇူးများတယ်မိရတော်ဂေါရမီကလည်းညဇောဘုရားအပေါ်မှာကျေးဇူးများတယ်ဒါကြောင့်ဘုရားရှင်သည်မိလို့တော့ဘာလို့မိလှူတတ်နေတဲ့ဒီတန်ခမ်းကိုအလှူခိုင်းတော့မူပါဆိုပြီးတော့ဝင်ပြီးတော့လျှောက်ထားအဲဒီတော့လျှောက်ထားတဲ့အချိန်ခါမှာဒီညမှာဘယ်လိုတော့ဘုရားရှင်ကမိမိကိုယ်ကိုလှူတတ်ပါလျက်တန်ခမ်းကိုအလှူခိုင်းရတယ်လေလို့မေးရင်တော့အကြောင်းပြချက်ကမြတ်စွာဘုရားရဲ့မိလို့တော့ဘာလို့မိအပေါ်နဲ့အစဉ်တလန်းစောင့်ရှောက်လို့တဲ့မဟာကရုဏာတော်တက်ကလှုပ်ဆော်တဲ့အတွက်ဒီလိုတိုက်တွန်းခြင်းဖြစ်တယ်လို့အထက်ကရကရှင်းထားတယ်မိရတော်ဂေါရမီရဲ့တန်တန်နဲ့ကြီးမားသောအကျိုးတရားတွေကိုရရှိလို့တဲ့ဆန္ဒတတ်တော်ဘုရားရှင်မှာရှိတယ်။ဘယ်လိုလဲ။ဘုရားရှင်ကအကြောင်းပြုပြီးတော့မလုံမီရှိအဖို့ကဖြစ်ပေါ်တဲ့ပုပ္ပစေရဏဘေးလူတဲ့အချိန်ကမှဖြစ်ပေါ်နေတဲ့မုံစစေရဏဘေးလူပြီးနောက်ပိုင်းမှဖြစ်ပေါ်မဲ့အပရစေရဏဆိုပြီးတော့စေရဏသုံးဌာန်ဖြစ်တယ်။အလိုင်းတစ်ခါတန်ခါကိုလှူလိုက်မယ်ဆိုလို့ရှိရင်လည်းမလုံမီရှိအဖို့ကဖြစ်တဲ့ပုပ္ပစေရဏပေးလူတဲ့အချိန်ကမှဖြစ်ပေါ်နေတဲ့မုံစစေရဏပေးလူနေတဲ့နောက်ပိုင်းမှဖြစ်ပေါ်မဲ့ပရစေရဏဆိုပြီးတော့စေရဏသုံးဌာန်ပေါက်လိုက်တော့စေရဏပဏိတံဖြစ်သွားလဲ6ဌာန်ဟမ်ဘုရားရှင်တကောတာတက်တက်လှူခဲ့မယ်ဆိုလို့ရှိရင်စေရဏသုံးဌာန်မရှိဘုရားရှင်နဲ့တကွဒီတန်ခါကိုလှူရမ်းလိုက်တဲ့အတွက်တကြောင့်စေရဏပဏိတံဖြစ်သွားလဲ6ဌာန်အဲ့ဒီစေရဏ6ဌာန်ကဘာဖြစ်လဲဧဝမတ္တသစေရဏဧကတောဟုတ်တော်ဝတိကရတ္တဟိတယသုခယဗုဒ္ဓိတ္တိဧဝိသောလေအတ္တထောမိရတ္တောဂောရမိယေတန္တ၌သစေရဏ၆မျိုးကုန်သောစေရဏတို့သည်ဧကတောဟုတ်တော်ဝတ္တကောင်းဤဖြစ်ကြကုန်၍ဒီကရတ္တနိမြင့်တန်တရာရှိမြင့်စွာသောအချိန်ကာလတို့ဘလောဟိတယအစီပါလုံးကသုခယချမ်းသာလုံးကဗုဒ္ဓိတ္တိဖြစ်ကြပေကုန်လိမ့်မယ်
Idi ido nalong bayue madri mero pide miro karmi bong nai. Anu gambaya asintana rongyo domudi adwa beku tanga da yahantanga adabeddi beluzei. Yahantanga go beluzei de ajonga di ajonga me. Dabine. Daga pshinayne pagarita ajonga raba. Di jengkama buwenele biojazo suyi. Miro karmi pagale ajodiya go hiyoline sika. Masi babu. ဘုရားရှင်ကဘာဖြစ်လို့မျောလင်းနေစီတာမရှိလဲလို့မေးရင်တော့သန္ဓေရာခီးဒီဘဝမှာအဆုံးတတ်ကြမယ်သူတော်ကောင်းနေဖြစ်နေတယ်တိတ်အနာဂတ်ကိုတိတ်ပြီးအာဂုတကြီးမျောလင်းနေတဲ့စိတ်ထားတွေမရှိကြပါဘူးမရှိကြတဲ့အတွက်ဘုရားရှင်ဘက်ကဘယ်လိုဥဒိကေကြည့်နေတယ်လဲအကျိုးကြီးမှာစေခြင်းနဲ့အကြောင်းတစ်ခုဖြစ်တော်လဲနောက်အကြောင်းတစ်ခုကဘာလဲလို့မေးတော့ပစ္စည်းမာယာသနာတရားတန်ခေစိတ်ကြီးကာရသနာထာ
ตังกาโทปอ၌สิทธิกะระโยนีลิ้นซะเดสิทธิ์ทะลิริဖြစ်ပေါ်လာပါစေခြင်းအကျိုးဟာယူရဲတောင်းတာပြီးတော့လည်းမြတ်စွာဘုရားကဒီလိုအမိန့်ရှိတာအဲ့တော့ဒီနေရာမှာမေးကြလေးတစ်ခုတော့ရှိတယ်ဘုရားရှင်ကိုဆိုတာကလူတာတဲ့တังกาကိုဆိုတာကဘုံမြတ်လို့လားလို့ဒီလိုတော့မေးကြရှိတယ်ဒီလိုတော့မဟုတ်ပါဘူးနော်နေမာသမိန်လောကိပရသမိန်ဝါပန္နဗုဒ္ဓေနာတင်သော ရိသောဝဝိဇ္ဇတိယမဟုနေယနာမကတံကတောပုညာတိကနာဝိပုလာဖလေတိနာဒီလိုဖွင့်ထားပါပြောတာလေဒီလောကမှာပဲဖြစ်ဖြစ်တမန်တော်လောကမှာပဲဖြစ်ဖြစ်ဘုရားရှင်နဲ့ဒါလိုမြင့်မြတ်တဲ့ပုဂ္ဂိုလ်ဘုရားရှင်နဲ့တူညီတဲ့အလှူခံပုဂ္ဂိုလ်ဆိုတာမရှိဘူးနော်မြတ်သောအလှူခံယူတတ်တဲ့ပုဂ္ဂိုလ်တွေထဲမှာဘုရားရှင်နဲ့ဒါလိုမြင့်မြတ်နေတဲ့ပုဂ္ဂိုလ်တူညီတဲ့ပုဂ္ဂိုလ်ဆိုတာ
ဖြစ်တယ်အဲဒီလိုဖြစ်ပါလေဖယားရှင်ကဒီလံကတော့ဘုလူခိုင်းခြင်းနေနောင်လာနောင်တတ်လို့ရဲ့တန်တာ၌တန်တာတော့အပေါ်၌ယုတိလေးစားမှုကိုယုတိလေးစားနေတဲ့စိတ်ဓာတ်ဖြစ်ပေါ်လာပါစေခြင်းအကြောင်းဟာယူပြီးတော့ဖယားရှင်ကတိုက်တွန်းခြင်းဖြစ်တယ်နော်ဟောလေအဟံနာစီရာဒီကောမေချံပါဏတန်တာ မေဇံပါဏသာသနာဘိခုတံဂေပတိတေတေဒီပစီမာဒနာတာတံဂေစိတ်တိကာရံဇနေတုတိယောဝတတိယပတိပါဟိတဝတံကတတဗေတိအမ္ပနံငါဖျားရှင်တိကနစိရအတိတိကောကြမြင့်စွာတိရဟိနေလိမ့်မည်မဟုတ်ပေ၄၅ပါးပဲနေရနော်ဒီချင်းကမှာသလို့ရှိနေ၄၅ပါးတောင်ရှိချင်းမှာရှိတော့မယ်ဝါ 30ကျော်40ပေါင်းကျင်းလောက်ပဲရှိနေမယ်ဒုတိယအချင်းဖျားရှင်ကပိလို့နေပြီးတော့ကိုကြွရှိလာတဲ့အချင်းခါမှာဆိုရင်တော့ခလုံးဝါမြောက်ဖြစ်ပါတယ်နော်ပြီးတော့ငါဖျားရှင်သည်လူလောကမှာကြံမြင့်စွာတည်ရှိတော်မှာမဟုတ်ဘူးမေရှင်ဘာနာသန္တနာငါဖျားရှင်သန္တနာတော်ဒီကပိကုတံဂေဟံတံဃာရဲ့လက်ထက်နဲ့ပဋိဒေသတိတည်တန်း၍နေပေလိမ့်မယ်ယဟန်တံဃာရဲ့လက်ထက်မှာပဲငါဖျားရှင်ရဲ့အဆုံးမှသန္တနာတော်
ဒီနေ့ဒီနေ့ဆိုတဲ့ဒီအဆုံးမဒီဟာဟန်တန်ဃာရီရဲ့လက်ထက်မှာဒီရှိနေလိမ့်မယ်ပစ္စည်းမသနတာတန်ခေစတိကာရံဇနေတုပစ္စည်းမသနတာနောင်နောင်တာအပေါင်းဒီတန်ခေတန်ဃာရောအပေါင်းနဲ့စတိကာရံယူစီလေးသားခြင်းယူစီလေးသားဒီစိတ်ဓာတ်ကိုယူစီလေးသားတဲ့အခြင်းအရာကိုဇနေတုဖြစ်စေတည်း ဒီနေ့ဤသောနှလုံးပိုက်ရဲ့ယောဝတ္တရာတုံးကြိမ်တိုင်တိုင်ပြိပိုင်တို့အတ္တဖြစ်ပြီးတန်ခတ္တတန်ခါရောအတ္တဖြစ်ပြီးဖြစ်စေ၏ဒီလိုနှလုံးပိုက်တော့မူပြီးတော့မြတ်စွာဘုရားကတုံးကြိမ်တိုင်တိုင်မြင်ပြီးတော့တန်ခါကိုပြိလူစေခြင်းဖြစ်တယ်နောင်လနောင်သာအဘောကတန်ခါရောအဘောနဲ့ယူသည်လေးစားမှုဖြစ်ပါစေဒီသိခါပဲနော်အဲဒီလိုသိတဲ့ရှိလိုက်တဲ့အတွက်ဘာဖြစ်မလဲအေဝိသတိသတ္တအတ္တနောတရား
ဝါသတ္တရောပစ္စည်းတတ္တပိမြင်ကြည့်တတိဘံကသတုပစ္စည်းအကိလမန္တဗုဒ္ဓဝဇ္ဇနာဩဂေတဝသမဏဓမ္မဂရိတတိဧဝိတတိသို့ဖြစ်ပေါ်ကတိရှိသောတထာလူနတ်တို့၏ဆရာတစုဖြစ်တော်မူသောဘုရားရှင်သည်အတ္တနောမိမိအားဒိယမာနံပိပိလူအပ်တဲ့လူဘဝထုကိုယ်တော်လည်းပဲသံဃာတသံဃာတော်အာတာပိစီပိလူစီဤသံဃောနာမသံဃာမြည်သည်ကတက္ကိနေယောမြတ်သောအလှကိုခယူခြင်းကထိုက်တန်တဲ့ပုဂ္ဂိုလ်ဖြစ်ပါပေ၏ဣတိဤသောနှလုံးပဲ၍
ဝိသီမာဇနာတဏ္ဏံနံသာအပေါင်းသည်တန်ငိတန်ကဟဲ့စေတိဂါရံယောတိလေးစားတဲ့အချိန်ရောက်ဥပါတိတဝဖြစ်စေ၍ဇတရောပြုစီမြစီလေးဘာတို့ကိုတတပိပိလူသိပိလူတတိတို့ကိုမိငိတတိအောင်မိမှတ်ခြင်းဖြင့်နေပေလိမ့်မယ်အဲဒီလိုမြတ်စွာဘုရားကတိုက်တွန်းတဲ့အတိုင်းတန်ငါကိုပိလူလိုက်မယ်ဆိုရင်ဘာဖြစ်မလဲ။ဩဘုရားရှင်ဒီ မိမိအတွက်ဘေးလူထားတဲ့လူပဲဝတ်ဖို့တော့လည်းပဲတန်ခါအလှူခိုင်းတယ်။ဒါကြောင့်တန်ခါမြည်ဒီမှာမြတ်တော်အလှူကိုခိုင်ခြင်းငါထိုက်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်လို့ဒီလိုနောင်နာနောင်တတဲ့ရဲ့စိတ်ထဲမှာတန်ခါအပေါ်၌ယောသိလေးစားတဲ့အချင်းရာတွေဖြစ်ပေါ်လာမယ်။အဲဒီလိုဖြစ်ပေါ်လာတဲ့အတွက်တန်ခါတော်ကိုယဉ်ညွတ်ပြီးတော့ပြည့်စုံနေပါလေလှူဒန်းပူဇော်ကြလိမ့်မယ်။လှူဒန်းပ
အဲ့ဒီအလို့ရှင်နေကြည့်လိုက်မယ်ဆိုလို့ရှိရင်ဟောယဝိတဏျာမတိရှိနေနော်ဂျပန်မှာခိတ္တခဏရောက်ရှိနေတဲ့အလို့ရှင်ဖြစ်ပါတယ်နော်တို့အလို့ရှင်တွေကတအကဲရဲ့မလှူရမ်းခဲ့ရဲ့ဒီနေ့အလူခံပုဂ္ဂိုလ်အဖြစ်တည်ရှိနေတဲ့ဒီဖောင်းတို့ရမတရားဘာဝနာကြည့်ဉာဏ်ချုပ်ကိုပေါ်များအထုတ်နေကြတဲ့တော်ကောင်းတွေယဟန်ဒီကောရှင်ယောဂီလူယောဂီပရိသတ်မောတော်ကောင်းတို့အတွက်ဒီနေ့တာဆွန်စားဖို့လိုပါမလားမလိုဘူးအလှူရှင်မရှိခင်ပြောရပါနော်ဒီတော့ဒီသံဃာတွေကိုတို့ဒီလိုလှူသိနေဆိုတဲ့အသိဉာဏ်လေးဒီအလိုပေးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမရှိဘူးလားရှိနေကြတယ်။အဲဒီလိုပေးလို့သိနေလို့အောင့်မေ့မှတ်တင်ပြီးလှူရန်ခဲ့ရင်ဘာဖြစ်မလဲ။မံတော်သူဤမိရှိအဂိလမတ္တဗုဒ္ဓဝသနာဥက္ကိတဝသမဏဓမ္မကရိတ္တတိသံဃောတံဃာရောဒီသူဤမိရှိပိရှိတိကတို့ဖြင့်အဂိလမတ္တမပင်မန်းသည်ဖြစ်ပေဘုရားဝေဇနံဖျားရှင်တရားစကားတော်ကိုဥက္ကေတဝသင်ယူ၍တမနာဓမ္မယဟန်တရားကိုကရိတ္တတိအကျဉ်းချောကိုပွားများအထုနှံပြေလိမ့်မယ်။အဲဒီလိုပြေလို့တဲ့ပြေလို့တဲ့တယ်လို့အောင်းမိမှတ်တင်ပြီးတော့ပြေလို့ခဲ့မယ်ဆိုရင်ယဟန်တန်ဃာတော်သည်သွမ်းတန်ဃာကြောင့်စီဆိုတဲ့ပစ္စည်းလေးပါးတို့ဖြင့်ပင်မဖို့မရှိတော့ဘူး။ပစ္စည်းလေးပါးတို့ဖြင့်ပင်မဖို့မရှိတဲ့အတွက်ဖျားရှင်ရဲ့တရားစကားတော်ဒီကိုယူသေးစွာသင်ယူနိုင်မယ်။ယူသေးစွာသင်ယူပြီးတဲ့အချိန်ခါမှာသမဏဓမ္မခေါ်တဲ့ယဟန်တရားယဟန်ကြည့်စဉ်နေကိုစနစ်တကျကြည်ညာချက်ကိုပွမ်းများအထုတ်နှံပြေးလိုက်မယ်။သီလကြည့်ခြင်းကိုလက်တွေ့ကျင့်နိုင်မယ်။သမာဓိကြည့်စဉ်နေကိုလက်တွေ့ကျင့်နိုင်လိမ့်မယ်။ပညာကြည့်စဉ်ကိုလက်တွေ့ကျင့်နိုင်လိမ့်မယ်။ဧဝမမသာသနာပင်စာဝတ္တသဟတ္တိထတ္တတိ။ဧဝိတောလိယမမကဖျားရှိသာသနာသာလာရောတိပင်စာဝတ္တသဟတ္တိနှစ်ပေါင်း9000တို့ကာလပတ်လုံးထတ္တတိတည်ရန်ရနေပြေးလိမ့်မယ်။ဣတိဣဒောနှလုံးပတ်၍ဧဝံဣဒောသစိတ်အကြံစီသည်အဟောတိဖြစ်ပေါ်၍နေခဲ့လေပြီဒီလိုစိတ်အကြံစီဖြစ်နေတဲ့အတွက်မြတ်စွာဘုရားရှင်ကကုလိုမိတော်ဂေါတမီကိုတိုက်တွန်းတော်မူခြင်းဖြစ်တယ်တဲ့နော်တန်ဃာတော်ကသာအကြေးဆက်လက်ပြီးတော့ဒီဘုရားရှင်ရဲ့သီလကျင့်စဉ်တမာတိကျင့်စဉ်ဝိညာဉ်ကျင့်စဉ်ခေါ်တဲ့ဒီအဆုံးအမတွေကိုသင်ယူခြင်းလက်တွေ့ကျင့်ခြင်းဆိုတဲ့လုပ်ငန်းတွေနှစ်ခုကိုမပြုလုပ်ခဲ့ဘူးဆိုရင်ဒီနေ့ဒီဘုရားရှင်ရဲ့အဆုံးမသာသနာတော်ဒီပွဲပြောက်ပြီးမသွားနိုင်ဘူးလားပွဲပြောက်သွားနိုင်မယ်ဒါကြောင့်သာသနာတော်နှစ်ပေါင်း9000ရှိကြအောင်အရှိခိုင်ကတိရနှစ်ရက်အတွက်သာသနာတော်ကိုအရှိခိုင်ကတိရအောင်ကြိုးပမ်းနေတဲ့ယဟန်တော်များမှပစ္စည်းလေးပါဖြင့်မပင်ပန်းမရှိဖို့တော့မလိုအပ်ဘူးလားလိုအပ်နေတယ်ဒီချက်ကိုမြတ်စွာဘုရားကသိမြင်တဲ့အတွက်မိမိကိုလမ်းလှူတာကိုလံဃာတော်အလှခိုင်းနေခြင်းဖြစ်တယ်။နောက်တနည်းပြောရင်ပေါ့လေ။ကိုမအေးဆိုတော့ပြောနေတယ်လို့ပြောလို့မဖြစ်ဘူးလား။ဖြစ်နေတယ်။ကိုမေမိုးတဲ့ပုဂ္ဂိုလ်တကူကိုဒီလိုပြောမယ်ဆိုလို့ရှိရင်စိတ်ကတခါတည်းရန်ပေါ့လေ။ပုထုဇဉ်သာဖြစ်ခဲ့မယ်ဆိုရင်တော့ကွက်ချင်းနဲ့ကွက်မသွားတတ်ဘူးလား။ကွက်သွားနိုင်တယ်။မအေးမိခင်ဖြစ်နေတဲ့အခါကျတော့ဒုနဲ့ဒုကနားနဲ့ဘုကရှိပြီးသား။ဘာမီဖြစ်မဲ့တင်ဖြစ်နေခြင်းကြောင့်သိကြမှုဆိုတဲ့သဘောတရားလည်းမဖြစ်နိုင်ဘိုင်းဘိုင်းနိုင်နိုင်ပြောမယ်ဆိုရင်ပြောလို့မရဘူးလားရတယ်မိမိလိုလားတောက်တာနေတဲ့သံဃာတော်အရှိခိုင်ကတည်တဲ့နဲ့လုပ်ငန်းရက်ကိုလည်းပြည့်လို့စင်လို့တဲ့ဆန္ဒတက်ဖြစ်တိုက်တွန်းမယ်ဆိုရင်တိုက်တွန်းလို့ပို့ပြီးတော့အကွက်မကြဘူးလားအကွက်ကြနေတယ်နော်နောက်တစ်ခုဘုရားရှင်ဘက်ကဒီသံဃာတော်အရှိခိုင်ကတည်တဲ့ရက်ကိုသာလိုလားတောက်တာတဲ့စိတ်ထားရှိသလိုမိလိုတော်ဘုရားမြတ်ကလည်းဒီသံဃာကြီးကိုလူရန်ပူဇော်ရခြင်းဒီသံဃာကြောင့်ဖြစ်ဆိုတဲ့ပစ္စည်းလေးပါးကိုလူရန်ပူဇော်ရခြင်းတည်းဟုသောအကြောင်းကြောင့်နောင်အနာဂတ်မှာတော်တော်ကူသောအကျိုးတရားကိုမျှော်လင့်တောင့်တနေတဲ့စိတ်ထားကိုရှိလားမရှိဘူးမိမိရဲ့သားတော်အပေါ်၌တွေ့တယ်မင်မောနေတဲ့လက်တွေကမကုန်သေးတော့
မိမိသားတော်ကမိမိလှုပ်တဲ့နေတဲ့ပစ္စည်းကိုသုံးသွင်းစေလှုပ်တဲ့ကုသိုလ်ဆန္ဒတတ်တော်လေးတစ်ခုသာသူမှရှိတယ်နော်အဲဒီခါကျတော့မှမိတို့တော်ဂေါရမိရဲ့ဘုရားရှင်ဘုန်းနဲ့ယေရှုမြတ်ဘုန်းဘုရားရှင်ကမိတို့တော်ဂေါရမိအပေါ်နဲ့ယေရှုမြတ်ဘုန်းတွေကိုမြတ်စွာဘုရားဟောပြီးပြီနော်ဟောပြီးလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဗတိကနာတို့ဗန္တိဘဂဝါစသည်ဖြင့်ပေါ်လေအရှင်အနန္
တန်တရားတွေကင်းကြောက်သွားအောင်နော်အရှင်အနန္ဒကိုရောမြတ်ကိုဘုရားရှင်ကတရားနာခံထားပြီးတော့တရားတွေကိုဆက်ဟောပေးပါတယ်နော်ဟောပေးတဲ့အပိုင်းလေးမှာဒီညဘုန်းကြီးကတော့ယောဂီပုဂ္ဂိုလ်တွေသိတဲ့သိလိုက်တဲ့အချက်ကလေးတွေကိုနည်းနည်းကွက်ပြီးတော့ပြောချင်ပါတယ်ဘယ်လိုလဲဧဝမေတ္တာအနန္ဒယဟနန္ဒပုဂ္ဂလောပုဂ္ဂလံအာဂမဗုဒ္ဓံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိသံဃံတရဏံကတောဟောတိဣမတအနန္ဒပုဂ္ဂလတဣမိန္ဒပုဂ္ဂလေနနတုပတိကာရံဝတ္တမိယတိတံအဘိဝါဒနာပိစုပတ္ထနာဣန္ဒြိကဘတ္တမိစိကဘဇိဝရမိနာပတ္တသီနတ္တကိလနာပိစ္ဆပိဋိစ္ဆပရိခာရံဥပဒာနိနာအနန္ဒညီဘအနန္ဒဣတံဤသင်ပြောတဲ့စကားဒီအေဝံဤသင်ပြောသည့်အတိုင်းမှန်လားပါပေ၏သင်ပြောတဲ့စကားကတော့သင်ပြောတဲ့အတိုင်းမှန်ပါတယ်မိရလောကရမင်းကလည်းငါကိုနှုတ်ကြွတိုက်ခူးခဲ့တဲ့အတွက်ကျေးဇူးကြီးတယ်ဆိုတာဟုတ်တယ်ငါဗျာရှင်ကအကြောင်းပြုဖြင့်မိရလောကရမင်းကသစ္စာလေးပါးကိုထိုးထင်သိခဲ့တဲ့အတွက်ကျေးဇူးကြီးတယ်ဆိုတာလည်းဟုတ်ပါတယ်နော်ဒါပေမဲ့လို့ဘာဖြစ်လဲယဟန္တန္တပုဂ္ဂလပုဂ္ဂလအာဂမ္မဗုဒ္ဓံတရဏံကတောဟောတိအနန္ဒညီဘအနန္ဒယောပုဂ္ဂလအကျင့်တပည့်ဖြစ်တဲ့ပုဂ္ဂိုလ်သည်ယံပုဂ္ဂလအကျင့်ဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုအာဂမအကြောင်းပြု၏ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုယ်ွယ်လီလျံပေါ်အမိကိုရာဟု၍ကတော့ယုံကြည်သီမရှိကတိဟောကြည်သည်ဓမ္မံမခုနိဗ္ဗာန်ဓမ္မေခံဟုဆရာထင်ပေါ်တရားတော်မြတ်ကိုလည်းပဲတရဏံကိုယ်ွယ်လီလျံပေါ်အမိကိုရာဟု၍ကတော့ယုံကြည်သီမရှိကတိဟောကြည်ဖြစ်၏တန်ခါဆရာထင်ပေါ်ရိယထင်တန်ခါတော်မြတ်အပေါင်းကိုလည်းပဲတရဏံကိုယ်ွယ်လီလျံပေါ်ဖီကိုရာဟု၏ကတော့ယုံကြည်သိမှသိကတိဟောတိဖြစ်၏တပည့်ဖြစ်တဲ့သာဝကတဦးကဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုမိကောင်းဆွေကောင်းကိုအစွဲပြုပြီးတော့ဘုရားရှင်ကိုယုံကြည်သိမှကိုယ်ွယ်သိကတဲ့တရားတော်ကိုယုံကြည်သိမှကိုယ်ွယ်သိကတဲ့သံဃာတော်ကိုယုံကြည်သိမှကိုယ်ွယ်သိကတဲ့တရဏဂုံတည်တယ်တရဏဂုံတည်သွားလိုက်တဲ့အခါကျတော့နောက်တစ်ခုဇယတစုကိုအကြောင်းပြုပြီးတော့ငါဘာသီလမြဲဇယတစုကိုအကြောင်းပြုပြီးတော့ဘုရားရှင်ပေါ်နဲ့မတုံးမလို့သက်ဝင်ယုံကြည်တယ်တရားတော်နဲ့မတုံးမလို့သက်ဝင်ယုံကြည်တယ်သံဃာတော်မှာမတုံးမလို့သက်ဝင်ယုံကြည်တယ်အရိယကန္တသီလလို့ခေါ်ဆိုအပ်တဲ့အရိယသူတော်ကောင်းတို့နှစ်သက်မြတ်လို့တော်မူအပ်တဲ့လောကုတ္တရာသီလအမိယနေတဲ့ငါဘာသီလနဲ့ပြည့်စုံတယ်နောက်တစ်ခုဇယဓမ္မကိုအကြောင်းပြုပြီးတော့တပည့်သာဝကတဦးစီသစ္စာလေးပါးကိုတမာတိထိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မှထွန်းဖို့သိတယ်။သစ္စာလေးပါးနဲ့စပ်ပြီးတော့ယုံမှတန်တရားလုံးလုံးမရှိတော့ဘူး။အဲဒီမရှိတဲ့အခါမှာဘာဖြစ်လဲ။ဣမတာအနန္တပုဂ္ဂလတာဣမိန္ဒပုဂ္ဂလေနနတုပတိကာရံဝတ္တမိယတိဓမ္မိဝရဏပိစုပါဒနာဣန္ဒြိကဘတ္တမိရှိကမဇူရဗိန္ဒပါတ္တသေနာသနာကိလနာပိစ္ဆပတိစ္ဆပတိကာရံဥပရာဏိနာအနန္တညီဘအနန္တဣမိတာပုဂ္ဂလတာဣရှိယဖြစ်သောပုဂ္ဂိုလ်အားဣမိနာပုဂ္ဂလေနဣတပဲဖြစ်သောပုဂ္ဂိုလ်ကယတိဓမ္မိဝရဏပိစုပါဒနာဣန္ဒြိကဘတ္တမိရှိကမဇူရပိဏပါဒသေနာသနာကိလနာဖြစ်စေပိသိစ္စာပရိခါရဏုပရာဏိနာအကျဉ်ရှိခိုးခြင်းခီဥကြိုးစိုးခြင်းလည်းဥချခြင်းအယုဒေပြုခြင်းသန္တငံအကြောင်းစေပစ္စည်းလေးပါးတို့ကိုလှူဒန်းပူဇော်ခြင်းဖြင့်ယံတုပတိကာရံအကျဉ်ကျေးဇူးတုံ့ပြန်မှုသည်အတ္တိရှိတံတုပတိကာရံထိုကဲ့သို့သောကျေးဇူးတုံ့ပြန်မှုကိုတံထိုကဲ့သို့သောကျေးဇူးတုံ့ပြန်မှုကိုတုပတိကာရံတိကောင်းမွန်မှန်ကန်တဲ့ကျေးဇူးတုံ့ပြန်မှုမျိုးဟု၏အဟံသာပဲယတိနဝရမိဟောတော်မမူခုနကပုဂ္ဂိုလ်တယောက်ဆရာဖြစ်တဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးဒီဘက်ဖြစ်တဲ့ပုဂ္ဂိုလ်ကတရံကုန်ခိုင်းနေတယ်ငါးပါးသီလမြဲတယ်ယန္တာသုံးပါးနဲ့မတုံးမလို့သက်ဝင်ယုံကြည်တယ်။အရိယကန္တသီလဆိုတဲ့၅ပါးသီလလောကုတ္တရာသီလနဲ့လည်းပြည့်စုံသွားတယ်။သစ္စာလေးပါးကိုလည်းသမ္မာတိဋ္ဌိဉာဏ်ပညာဖြင့်ထွက်ခေါ်သိသွားတယ်။ဒီလိုသိနေတဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်ကမိမိကျေးဇူးရှင်ဖြစ်တဲ့ဆရာသမားကိုကျေးဇူးဆက်တဲ့အနေအထားရှိခိုးတယ်၊ခီးဥကြိုးစားတယ်၊လက်အုပ်ချီးတယ်၊အယုဒ္ဓေပြုတယ်။စ
တဏ္ဍာန်ကြောင့်ဖြစ်ဆိုတဲ့ပစ္စည်းလေးပါးဖြင့်လှူဒန်းပူဇော်တယ်ဒီလိုလှူဒန်းပူဇော်ခြင်းဖြင့်ကျေးဇူးပြန်ပြီးတော့တုံ့ဆက်တယ်